ကျန်ကြားရေးဝန်ကြီးဦးအောင်ကြီးနဲ့ကျန်းမာရေးဝန်ကြီးဒေါက်တာဖေတက်ခင်တို့နှစ်ဦးကိုမိမိတို့ရဲ့သဘောဆန္ဒလျောက်ယာရုကနေနှုတ်ထွက်ခွင့်ပြုလိုက်တယ်လို့ဇွန်လ9ရက်နေ့ကိုရနေ့ရစွဲနဲ့တမနာရဲ့အမိတ်ကျင်ညာဆက်ထုတ်ပြန်ပါတယ်လစ်လက်နေတဲ့ပြန်ကြားရေးဝန်ကြီးနေရာမှာဒုဝန်ကြီးဦးရဲထွန်းနဲ့ကျန်းမာရေးဝန်ကြီးဖြစ်ဒုဝန်ကြီးဒေါက်တာတန်းအောင်တို့ကိုတမန
ပြုလုပ်ခဲ့ဖြစ်ပါတယ်ဒုတိယသမ္မတတူလည်းကျမ်းမာရေးကြောင့်အနာယူခွင့်ပေးခဲ့သလိုသာသနာရေးဝန်ကြီးဦးဆန်းစင်ဟာလည်းလက်စားမှုနဲ့အရေးယူခံထားပါတယ်